အားလုံးပဲမင်္ဂလာပါဂျန်စီလူငယ်တွေနဲ့ပြန်ပြီးတော့တွေ့ရတာအရင်ပဲဝမ်းသာတယ်ဒီနေ့မှဘုရားခင်ကနော်ကျွန်တော်ကိုနှုတ်ကပတ်တော်တခုလူငယ်တွေနဲ့ပတ်သက်ပြီးမှာပါနော်ကျွန်တော်ဘုရားခင်ကဖွင့်ပြတယ်ပေါ်ပြတဲ့အရာရှိပါတယ်အဲ့ဒါကဘာလဲဆိုရင်ဘုရားခေါ်ခြင်းနဲ့ပိတ်သိမ့်ခြင်းလို့ကျွန်တော်ခေါင်းစဉ်ပေးထားပါတယ်ဒီအရာလေးကိုမပြောခင်မှာကျွန်တော်တို့အခုချိန်မှာတော့နော်လူတိုင်းဟာစိတ်လှုပ်ရှားနေတယ်ကာလတစ်ခုဖြစ်တယ်အပြောင်းလဲတွေကြုံတွေ့ရတဲ့ကာလတစ်ခုဖြစ်တယ်အထူးဖြင့်ကျွန်တော်လွန်ခဲ့တဲ့ရက်မှာကျွန်တော်ကြားလိုက်တဲ့ကြည့်လိုက်ရတဲ့ဆရာတယောက်ရဲ့เนาะသူရဲ့ prophet ပြုချက်တစ်ခုကိုကျွန်တော်ကြားလိုက်တဲ့အခါမှာတကယ်ပဲเนาะစိတ်ထဲမှာတကယ်ဘုရားရဲ့အလုံးလုံးချင်းတွေဟာကျွန်တော်တို့မြန်မာနိုင်ငံပေါ်မှာတက်ရောက်နေတယ်ဆိုတာကိုပို့ပြီးတော့မြင်တွေ့ရတယ်ပို့ပြီးတော့စိတ်ချမှုရသွားတာဖြစ်တယ်အဲ့ဒီဆရာရဲ့နာမည်ကတော့เนาะ Matthias Van သူနာမည် Matthias Vandal Stinlo ခေါ်တယ်သူရဲ့ page မှာ तू ကတင်ထားတယ်ဘာပြောလဲဆိုရင်မြန်မာပြည်ဟာတဲ့အခုချိန်မှာเนาะစာရမဏတ်ရဲ့ရှိတ်လုတဲ့အရာကိုကြုံတွေ့ရတယ်တဲ့မြန်မာပြည်ကိုအခုကပ္ပနိုင်ငံအသီးသီးကတီးကြတယ်အထူးဖြင့်ယုံကြည်သူတကယ်ဖျားရဲ့လူတွေ prophet တွေကပ္ပနိုင်ငံအသီးသီးမှာရှိနေတဲ့အသင်းတော်တွေဟာအခုချိန်မှာမြန်မာပြည်အတွက်ဆူတောင်းပေးနေကြတယ်တဲ့မြန်မာပြည်ဟာဘာဖြစ်လာတော့မလဲဆိုရင်မကြခင်မှာနိုးထမှုအတွက်စာပြုမဲ့နိုင်ငံဖြစ်လာလိမ့်မယ်တဲ့သူတို့က prophet ပြုတယ်ဘာဖြစ်လို့လဲဆိုတော့ဒီ revival ဆိုတဲ့ pregnant ကိုမြန်မာပြည်ကလွှဲထားရတယ်တဲ့ဒါကြောင့်မလို့စာရမဏတ်ကဖျက်ဆီးဖို့ကြိုးစားတယ်ရှိတ်လုပ်ဖို့ကြိုးစားတယ်ဒီနေ့အကယ်၍သာတစုံတစ်ခုအပြောင်းလဲတွေဖြစ်သွားရင်မြန်မာပြည်မှာနော်노ထားမှုဖြစ်ဖို့ဆိုတာမလွယ်တော့စာရမဏတ်ရဲ့လှုပ်ရှားမှုစာရမဏတ်ရဲ့ရှိတ်လုပ်လိုက်တဲ့အရာတွေမဖြစ်ဖို့အတွက်ကျွန်တော်တို့အထူးဆုတောင်းဖို့လဲလိုအပ်တယ်ဝမ်းမြောက်စရာသတင်းကတော့ဘုရားသခင်ကကျွန်တော်တို့ကို노ထမှုအတွက်ကျွန်တော်တို့နိုင်ငံကိုပနိတ္တိတည်စေတယ် pregnant ဖြစ်စေတယ်မကြခင်မှာအဲ့ဒီ노ထမှုအရှိန်ဟုန်ကြီးဟာဒီနေ့ golden land ဆိုတဲ့ကျွန်တော်တို့ဘုရားရဲ့ဘုန်းတော်ရှိတဲ့ကျွန်တော်တို့မြန်မာပြည်ကနေအစပြုလာမှာဖြစ်တယ်အဲ့ဒီအတွက်ကျွန်တော်တို့လူငယ်တွေပါဝင်ဆက်ကပ်ရအောင်ဒီ노ထမှုမှာကျွန်တော်တို့ဟာမိတောက်တဲ့အနေနဲ့ပါဝင်ရအောင်လို့ကျွန်တော်ပြောချင်တယ် hallelujah ဒါကြောင့်မလို့ဒီနေ့မှာလည်းကျွန်တော်ရဲ့နှုတ်ကပတ်တော်ကိုဘုရားခေါ်ခြင်းနဲ့ပေးတဲ့ချင်းလို့ကျွန်တော်ကခေါင်းစဉ်ပေးထားတာဖြစ်တယ်အာမင်လူတိုင်းမှာဒီမှာရှိနေတဲ့လူငယ်အယောက်ချင်းစီတိုင်းမှာမတူညီတဲ့ဖခါရဲ့ခေါ်ခြင်းအယောက်ချင်းစီတိုင်းမှာရှိတာဖြစ်တယ်အာမင်ဒီနေ့အဲ့ဒီဖခါရဲ့ခေါ်ခြင်းဆိုတဲ့ပန်းတိုင်တဲ့ကိုကျွန်တော်တို့သွားဖို့ရအတွက်ဘာလိုအပ်လဲဆိုရင်ဖခါသခင်ထံကနေလာတဲ့ဘိတ်တိတ်ချင်းဆိုတဲ့ anointing အဲ့ဒီအရာကိုကျွန်တော်တို့လိုအပ်တာဖြစ်တယ် hallelujah အဲ့ဒီပန်းတိုင်ဖခါခေါ်ခြင်းပန်းတိုင်ကိုသွားဖို့ရအတွက်ကျွန်တော်တို့ရဲ့ခွန်အားကျွန်တော်တို့ရဲ့အစွမ်းအစားတခုတည်းနဲ့ပဲတော့ကျွန်တော်တို့ကမလုံလောက်ဘူးဖြစ်တယ်ဟာလေလုယာဒီနေ့အဲ့ဒီဖခါရဲ့ဘိတ်တိတ်ချင်းရောက်လာမှပဲကျွန်တော်တို့ဟာဖခါရဲ့ခေါ်ခြင်းပန်းတိုင်တဲ့ကိုရောက်နိုင်မှာဖြစ်တယ်မြန်မြန်ဆန်ဆန်ကျွန်တော်တို့ရောက်နိုင်မှာဖြစ်တယ်ဟာလေလုယာဘာကြောင့်လဲဆိုရင်ဘိတ်တိတ်ချင်းတကောပဲဘိတ်တိတ်ချင်းတစ်ခုကပဲဖခါရဲ့ခေါ်ခြင်းပန်းတိုင်ကိုပြည့်စုံနိုင်တာပြည့်စုံစေနိုင်တာဖြစ်တယ်လို့အဲ့ဒီဘိတ်တိတ်ချင်းကပဲလူတွေကိုထူးခြားတဲ့သူတွေဖြစ်လာစေတယ်ဘယ်နှယောက်ကလူကျွန်တော်တို့ကိုထူးခြားစေမယ်ဘိတ်သိချင်းကိုစိတ်ဝင်စားလေ hallelujah ကျွန်တော်ကတော့အထူးပဲစိတ်ဝင်စားတာဖြစ်တယ်ဒီလူငယ်တွေအနေနဲ့เนาะဒီမှာကြည်နေတဲ့ Gen Z လူငယ်တွေအနေနဲ့ပြောကောင်းပြောမှာပါကျွန်တော်ကလူငယ်ចောင်းသားတယောက်ပဲကျွန်တော်ကဖြစ်ချင်တာဆရာဝန်ကျွန်တော်ဖြစ်ချင်တာက engineer ဒါမှမဟုတ်ကျွန်တော်ဖြစ်ချင်တာကအဆိုတော်ဒါမှမဟုတ်ကျွန်တော်ဖြစ်ချင်တာကတရုပ်ဆောင်ဖြစ်ဖြစ်မဲ့ dancer ဖြစ်ဖြစ်မဲ့ဘိတ်သိချင်းဆိုတာကအမှုတော်ဆောင်တဲ့တရားဟောဆရာတွေတော့ပဲမဟုတ်လားကျွန်တော်တို့နဲ့တော့ဘာမှမဆိုင်ဘူးသင်တယ်လို့ပြောကောင်းပြောမယ်ကျွန်တော်ပြောပြချင်တယ်အဲ့ဒီဘိတ်သိမ့်ချင်းဟာအမှုတော်ဆောင်နေတော့ပဲမဟုတ်ပါဘူးအဲ့ဒီဘိတ်သိမ့်ချင်းဖခါရဲ့ဘိတ်သိမ့်ချင်းကျွန်တော်တို့ဘုံမှာရောက်လာမယ်ဆိုရင်ခဏကျွန်တော်တို့ဖြစ်ချင်နေတဲ့အရာတွေကိုမြန်မြန်ဆန်ဆန်နဲ့ဖြစ်နိုင်ရတဲ့အခွင့်ကိုဖခါကပေးမှာဖြစ်တယ်အာမင်ဘိတ်သိမ့်ချင်းဆိုတာတနည်းအားဖြင့်ဖခါရဲ့တကူတော်ဖြစ်တယ်ဘိတ်သိမ့်ချင်းဟာဖခါရဲ့လက်တော်ကျွန်တော်တို့ဘက်မှာအတူတူပါရှိခြင်းကိုပို့ဆောင်နေတာဖြစ်တယ်အာမင်ဒီနေ့အကြီးမြတ်ဆုံးတော့ဖခါကျွန်တော်တို့ဘက်မှာရှိတယ်ဆိုရင်ကြံတဲ့အရာတွေဖြစ်လာဖို့ခဏကကျွန်တော်တို့ဖြစ်ချင်တယ်ဆိုတဲ့အရာတွေဖြစ်လာဖို့ဟာလွယ်လွယ်လေးပါပဲ။ hallelujah amen နောက်ခုကျွန်တော်ပြောပြချင်တယ်အဲ့ဒါဘာလဲဆိုရင်ကျမ်းစာထဲမှာကျွန်တော်တို့ကြည့်ကြည့်ပါ။ဖျားဘိတ်သိပ်ပေးခဲ့တဲ့လူတွေကိုကျွန်တော်ကြည့်ပါ။ဖျားအသုံးပြုခဲ့တဲ့လူတွေနော်နာမည်ကြီးရဲ့ပုံကိုယ်တွေကြည့်ကြည့်ပါ။နော်ဖျားခင်ကျမ်းစာအုပ်ထဲမှာကျွန်တော်ဖတ်တဲ့အခါမှာ prophet တွေယစ်ဘရိုဟိတ်တွေကိုဘိတ်သိပ်ပေးခဲ့တယ်။ဘယင်တွေကိုလည်းဘိတ်သိပ်ပေးတယ်။ဒါပြင်စစ်သူရဲတွေကိုလည်းဖျားခင်ဘိတ်သိပ်ပေးတယ်။ဒါပဲလားဆိုမဟုတ်သေးဘူးเนาะကျွန်တော်တို့အရာဝတ္ထုပစ္စည်းတွေကိုလည်းတစ်ခါတရံမှာဘိတ်သိပ်ပေးတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။ဘိတ်သိပ်ခြင်းကဘယ်လောက်ထိအရေးကြီးလဲเนาะယာကုတ်ကကပ္ပဦးကျမ်းအခန်း28လောက်မှာသူအိတ်တဲ့ကြောက်ကိုစီလောင်းပြီးတော့ဘိတ်သိပ်ခဲ့တယ်။တနေ့မှာအဲ့ဒီနေရာမှာဘိတ်မှန်တော့ဖြစ်လာရမယ်။ပ
ီးတော့ဘိတ်သိမ့်ချင်းရှိတဲ့ပေါ်လူရဲ့အဝတ်ကပန်းတွေဟာလူတောင်သွားကြမလို့เนาะကျွန်တော်တို့ဒီအဝတ်ကပန်းမှာဘိတ်သိမ့်ပါတော့နတ်ဆိုးတွေဟာလိုလိုနေထွက်တယ်အဲ့ဒီအရာတင်လိုက်တာနဲ့အနာရောဂါတွေကကျန်းမာတယ်ဆိုတော့ကိုကျွန်တော်မြင်တွေ့ရတာဖြစ်တယ်ဒါကြောင့်ဒီမှာရှိတဲ့လူငယ်တွေကိုကျွန်တော်ပြောပြခြင်းတယ်ကျွန်တော်တို့ရဲ့အသက်တာထဲမှာဖယားတခင်ရဲ့ဘိတ်သိမ့်ခြင်းကိုယူသွတ်ပါဘုရားသခင်ရဲ့ဘိတ်သိမ့်ခြင်းကိုဆံငတ်ပါပြီးတော့ဘုရားသခင်ရဲ့ကျွန်တော်တို့ပုံမှာထားတဲ့ခေါ်ခြင်းကိုအာယုံစိုက်ပါလို့ကျွန်တော်ပြောပြခြင်းတယ်ဟာလေလုယာဘိတ်သိမ့်ခြင်းဟာပဲစာတန်နိုင်ငံကိုဖြိုဖျက်နိုင်တဲ့ဘုရားရဲ့တကူဖြစ်တယ်အာမင်ဒီနေ့ယေရှုခရစ်တော်ကိုယ်တိုင်ကလည်းဘိတ်သိမ့်ခြင်းကိုလိုအပ်တယ်ယေရှုရဲ့နာမည်ပါเนาะကျွန်တော် Jesus Christ လို့ပြောတယ် Christ ဆိုတာက Jesus ရဲ့ last name မဟုတ်ပါဘူး Christ ဆိုတာက Hebrew လို့ anointed လို့ပြောတာဖြစ်တယ်ဒီနေ့ယေရှုကိုယ်တိုင်ဟာဘိတ်သိက်ခံတဲ့သူဖြစ်တယ်။ဒါကြောင့်ယေရှုကပြောပါတယ်။ငါ့ကိုတဲ့ဆင်းရဲသားတွေအတွက်ဝမ်းမြောက်စွာတည်ရင်ကိုပြောဖို့ငါ့ကိုဘိတ်သိက်တယ်တဲ့။ရှင်လူကခရစ်ဝင်အခန်းကြီး၄အခန်းငယ်18ကနေ19ထဲမှာကျွန်တော်တို့တွေ့ရတယ်။ကျွန်တော်သူကဖတ်ကြည့်အောင်။ရှင်လူကခရစ်ဝင်အခန်းကြီး၄အခန်းငယ်18ကနေ19မှာယေရှုပြောပါတယ်။ဘယ်လိုပြောလဲဆိုရင်ထာဝရဘုရား၏ဝိညာဉ်တော်သည်ငါ့အပေါ်၌တည်တော်မူ၏။အကြောင်းမူကားဆင်းရဲသားတို့အားဝမ်းမြောက်စွာတည်ရင်ကိုကြားပြောစေခြင်းကငါကိုဘိတ်သိက်ပေတော်မူပြီးကျေမောတော်သူတို့၏အနာကိုပျောက်စေခြင်းက၎င်းဖန်သွာချုပ်ထားလျက်ရှိတော်သူတို့အားလွတ်ခြင်းအကြောင်းနှင့်မျက်စိကံတော်သူတို့အားမျက်စိမြင်ပြန်ခြင်းအကြောင်းကိုပြစေခြင်းက၎င်းညင်းဆဲခံရတော်သူတို့ကိုကယ်မစေခြင်းက၎င်းထာဝရဘုရား၏မင်္ဂလာနှစ်ကာလကိုကြားပြောစေခြင်းက၎င်းငါကိုစေလွတ်တော်မူပြီးဟုလာတည်တည်တယ်ဒီနေ့ယေရှုကိုယ်တိုင်ကပြောတယ်ဖျားသားပါဒါပေမဲ့ဘုရားခင်ရဲ့ဝိညာဉ်တော်ဟာသူ့ပေါ်မှာပိတ်သိက်တယ်။ဘာအတွက်လဲဆိုတော့လူတွေကိုလွတ်မြောက်ခြင်းပေးဖို့အနာရောဂါတွေကိုငြိမ်းဖို့ဝမ်းနဲ့ချေကွဲတဲ့သူတွေကိုဖိမဖို့အတွက်ဖြစ်တယ်။ဟာလေလုယာ။ဒါပြင်ထာဝရဘုရားရဲ့မင်္ဂလာနှစ်ကာလကိုကြားပြောဖို့အတွက်ဖြစ်တယ်။အာမင်။ယေရှုပြောတဲ့ဝိညာဉ်တော်ရဲ့ပိတ်သိက်ခြင်းဟာထူးခြားတယ်။ဒီပိတ်သိက်မပါဘဲနဲ့ကျွန်တော်တို့လောကကြီးမှာအသက်ရှင်ဖို့ရတဲ့အရန်ခက်ခဲပါတယ်။ယုံကြည်သူတယောက်အနေနဲ့သူဖြင့်ကျွန်တော်ပိတ်သိက်မပါဘူးဆိုရင်ဒီမှာရှိတဲ့လူငယ်တွေကျွန်တော်ပြောပြခြင်းနဲ့ဘိတ်သိက်မပါဘဲနဲ့ကျွန်တော်တို့ဒီနေ့ motivational speaker တယောက်ဖြစ်လာနိုင်ပါတယ်။ဒါပေမဲ့ဘိတ်သိက်ပါမယ်ဆိုရင်တော့သင်ဟာထူးခြားတဲ့ဟောပြောသူတယောက်ဖြစ်လာမယ်။ကျွန်တော်ဘိတ်သိက်မပါဘဲနဲ့အရန် talent ရှိတဲ့ဖြောပြင်းမှုကောင်းကောင်းပေးနိုင်တဲ့အဆိုတော်တယောက်ဖြစ်လာနိုင်ပါတယ်။ဒါပေမဲ့ဘိတ်သိက်ရှိမယ်ဆိုရင်တော့လူတွေကိုလွတ်မြောက်ခြင်းပေးနိုင်တဲ့ worshipper တယောက်ဖြစ်လာနိုင်တယ်။ Amen ။ဒီနေ့ကျွန်တော်တို့ဒါဝိရဲ့အသက်တာကိုကြည့်ကြည့်ပါသူဟာငယ်သောအရွယ်ကစပြီးတော့သူတိုးချောင်းတဲ့အချိန်မှာတစ်ချိန်လုံးစောင့်တည်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့တခါမှသူစောင့်တည်တဲ့အခါမှာဘိတ်သိက်မခံမီအရှိပိုင်းမှာသူစောင့်တည်တဲ့အချိန်မှာနတ်ဆိုးထွက်တာတို့နော်လူတွေခေါင်းကိုက်ရင်ပျောက်တာတို့မရှိခဲ့ဘူးဖြစ်တယ်။ဒါပေမဲ့သူအပေါ်မှာဘုရားခင်ရဲ့တန်ရှင်တော်ဝိညာဉ်တော်ရဲ့ဘိတ်သိက်ခြင်းနော်ရှမွေလာကနေပြီးတော့စီလောင်းပြီးတဲ့အခါမှာတော့ထူးခြားသွားတယ်။သူစောင့်တည်တဲ့အခါမှာနတ်ဆိုးတွေထွက်တယ်ပြီးတော့သူစောင့်တည်တဲ့အခါမှာခေါင်းကိုက်ပြောက်တယ်ဟာလေလုယာဟာလေလုယာဒီနေ့ဘိတ်သိက်ခြင်းဟာစာတန်မှန်နဲ့တင်တဲ့တဘိုးတွေကိုချိုးဖျက်နိုင်တဲ့တကိုးတော်ဖြစ်တယ်ဘုရားခင်ရဲ့တကိုးဖြစ်တယ်ဟာလေလုယာဒီနေ့ဘိတ်သိက်မပါဘဲနဲ့ကျွန်တော်တို့တရားဟောရင် information ပဲပေးနိုင်မှာပါဒီနေ့ဘိတ်သိက်ပါပြီးတော့တရားဟောမယ်ဆိုရင်ကျွန်တော်တို့ဟာဒီနေ့ impartation ပေးနိုင်မယ်ဒီနေ့ manifestation တွေပေးနိုင်မယ်ပြီးတော့ revelation တွေပေးနိုင်မယ်လူတွေကိုလွတ်မြောက်ခြင်းတွေပေးနိုင်မှာဖြစ်တယ်Hallelujah. ဒါကြောင့်ကျွန်တော်တို့ကဘိတ်သိက်ခြင်းကို YouTube ဖို့ဘိတ်သိက်ခြင်းကိုဆံငတ်ဖို့ကျွန်တော်တို့လိုအပ်တယ်။ကျွန်တော်လှုပ်ဆောင်လေသည်မအရာရာတိုင်းမှာဘုရားရဲ့ဘုန်းတော်ဘုရားရဲ့တကိုးတော်ထင်ရှားဖို့လိုအပ်တယ်။ Hallelujah. ဘိတ်သိက်ခြင်းဟာစာတန်မှန်တဲ့တင်တဲ့เนาะတဘိုးတွေကိုချိုးဖျက်နိုင်တဲ့ဘုရားခင်ရဲ့တကုတီတော်တကိုးတော်ဖြစ်တယ်ဆိုတာကိုကျွန်တော်ပြောပြခြင်းတယ်။ဒီရောက်ကျွန်တော်တို့ဟေရှာယအနာဂတ်ကျမ်းအခန်းကြီး30အငယ်29မှာလည်းပြောပြထားပါတယ်။ထိုကာလ၌တဲ့သူဤဝုံကိုတင်ဤပခုံးပေါ်က၎င်းသူဤတဘိုးကိုတင်ဤလေပင်ပေါ်က၎င်းချရဤစူဝချင်းကျေးဇူးကြောင့်တဘိုးပျက်စီးရဤလို့ပြောထားတယ်အာမင်အင်္ဂလိပ်ကျမ်းစာမှာတော့ The yoke shall be destroyed because of the anointing Hallelujah Our talent cannot break the yoke but anointing does ဒီနေ့ကျွန်တော်တို့ရဲ့ talent တွေကျွန်တော်တို့ရဲ့အစွမ်းအစတွေကျွန်တော်တို့ရဲ့ပြောနိုင်ခြင်းဟောနိုင်ခြင်းပြောနိုင်ခြင်းတွေကစာဒမနရဲ့တဘိုးတွေကိုမချိုးဖျက်နိုင်ဘူး။ဒါပေမဲ့ဘိတ်သိက်ခြင်းတဘိုးကတော့စာဒမနရဲ့တင်းတဲ့တဘိုးတွေအားလုံးကိုချိုးဖျက်နိုင်တယ်ဆိုတာကိုကျွန်တော်ပြောပြခြင်းနဲ့။ဟာလေလုယာ။စာဒမနကလည်းအခြားရာတွေကိုမကြောက်ဘူးဖြစ်တယ်။စာဒမနကအခြားရာတွေကျွန်တော်တို့စာအယမ်းတော်တာကျွန်တော်တို့ပတ်စံအယမ်းရှိတာကျွန်တော်တို့အယမ်းတခြင်းဆိုကောင်းတာတွေကိုစာဒမနကမကြောက်ဖြစ်တယ်။
ဒါပေမဲ့ကျွန်တော်တို့အထဲမှာယုံကြည်သူတွေအနေနဲ့ဘုရားသခင်ရဲ့ဘိတ်သိက်ကိုခံပြီးတော့သူ့ရဲ့နိုင်ငံကိုလာဖိုက်မှာကိုတော့အမောင်နိုင်ငံကိုလာဖိုက်မှာကိုတော့စာရမဏ္ဍကအရန်ကြောက်တယ်။ဒါကြောင့်မလို့စာရမဏ္ဍကယုံကြည်သူတွေအထူးသဖြင့်လူငယ်တွေကိုဘိတ်သိက်မခံရအောင်လို့အမြဲတမ်းစီးသားတယ်။အမြဲတမ်းစီးသားတယ်။ဒါပေမဲ့ဝမ်းမြောက်ပါတယ်ဒီနေ့ကြည်နေတဲ့ဂျန်စီလူငယ်တွေကတော့စာရမဏ္ဍဘိတ်သိက်ခံလို့မရအောင်စာရမဏ္ဍစီးသားလို့ရတဲ့အဖွဲထဲမှာမပါဘူး။ဟာလေလုယာ။ဟာလေလုယာ။အာမင်ဘာဖြစ်လို့ဆိုဒီမှာရှိတဲ့လူတွေကလူငယ်တွေကဘိတ်သိက်ကိုဆံငတ်တယ်ပြီးတော့ဘုရားသခင်ဘိတ်သိက်ပေးမဲ့ appointment ရှိတဲ့အရက်မှာကျွန်တော်တို့ကပါဝင်နေတာဖြစ်တယ်အာမင်ကိုကိုကျွန်တော်တို့ပြောရအောင်ကျွန်တော်တို့ဒီဘုရားသခင်ဘိတ်သိက်ပေးမဲ့အရက်တွင်ရှိနေတော်သူဖြစ်သည်လို့ပြောပါ hallelujah ကျွန်တော်တို့ဒီဘုရားသခင်ဘိတ်သိက်ပေးမဲ့အရက်တွင်ရှိနေတော်သူဖြစ်သည်အာမင် hallelujah ယုံကြည်ပါဒီနေ့သင်ပါဝင်တဲ့အခါမှာယုံကြည်ခြင်းနဲ့ပါဝင်ပါယုံကြည်ခြင်းနဲ့နားထောင်ပါလို့ကျွန်တော်ပြောပြခြင်းနဲ့ hallelujahကျွန်တော်ကိုဘုရားခင်မနေ့ကကျွန်တော်ဘုရားခင်စကားပြောတဲ့အရာလေးအဲ့ဒီနှုတ်ကပတ်တော်တစ်ခုကိုကျွန်တော်လည်းတူတူဖတ်ကြည့်အောင်ဟာလေလုယာဓမ္မယောဇဉ်ပထမဆောင်အခန်းကြီး6အငယ်15မှာဓမ္မယောဇဉ်ပထမဆောင်အခန်းကြီး6အငယ်15ကနေ18အထိကျွန်တော်လည်းတူတူဖတ်ရအောင်တင်းနဲ့တုံးချောလူမရောက်မီမနေ့၌သာဝရဘုရားကနက်ဖြန်နေ့ဤအချိန်၌ဘင်ယာမင်ပြည်မှလူတစ်ယောက်ကိုတင်ရှိရသောငါစေလွတ်မီတင်ဒီထိုးသူကိုငါဤလူဣတရေလအမျိုးဤမင်းအရာ၌ခန့်ထား၍စီလောင်းခြင်းဘိတ်သိက်ကိုပေးရမည်။သူသည်ငါဤလူတို့ကိုဖိလိသိလူတို့လက်မှကယ်တင်ရလိမ့်မည်။ငါသည်သူတို့အော်ဟစ်တန်ကိုကြား၍သူတို့ကိုကြိရှုသည်ဟုရှမွေလနာအပား၌မိန့်တော်မူမူနှင့်ပြီ။ရှမွေလသည်ရှောလူကိုမြင်သောအခါသာဝရဖျားကငါပြောသောသူကိုကြည်လောဤသူသည်ငါဤလူတို့ကိုအုပ်ချုပ်ရလိမ့်မည်ဟုမိန့်တော်မူ၏ဟာလေလုယာဣတရေလအတိုင်းပြည်မှာအမြင့်ဆုံးသောပရောဖက်ဖြစ်တဲ့ရှမွေလစီကိုဘုရားရဲ့စကားကကြိုပြီးတော့เนาะရှောလူမရောက်လာခင်ညမှာဘုရားကိုဘုရားကရှမွေလစီမှာစကားလာပြောတယ်အဲ့ဒီစကားကဘာလဲဆိုရင်မနက်ဖြန်နေ့ဒီချိန်ရောက်ရင်တဲ့ဘင်ယာမင်ပြည်ကနေပြီးတော့မင်းစီကောင်ကလူတယောက်လွတ်လိုက်မယ်တဲ့လူတယောက်လွတ်ပေးလိုက်မယ်အဲ့ဒီလူကိုဣဒရီလာလူမျိုးတွေအတွက်ဘိတ်သိက်ပေးပါ။ဘယင်းနေရာမှာဘိတ်သိက်ပေးပါ။ဟာလေလုယာ။ဟာလေလုယာ။ဒီမှာကြည်နေတဲ့ဂျန်စီလူငယ်တွေမနေ့ဖြန်နေ့ဒီအချိန်ဖျားခင်ကကျွန်တော်မနေ့ကပြောတယ်မနေ့ဖြန်နေ့ဒီအချိန်မှာဒီမှာကြည်နေတဲ့ဂျန်စီလူငယ်တွေကိုငါဘိတ်သိက်ပေးခြင်းနဲ့ငါဘိတ်သိက်ပေးခြင်းနဲ့ဘာဖြစ်လို့လဲဆိုတော့မြန်မာပြည်မှာအော်ဟစ်တဲ့အသံတွေငါကြားတယ်မြန်မာပြည်မှာငိုကြွေးနေတဲ့အသံတွေကိုငါကြားတယ်အဲ့ဒီလူတွေကိုလွတ်မြောက်ခြင်းပေးဖို့ရန်အတွက်ထာဝရဖျားကြီးဝိညာဉ်တော်ဒီငါအပေါ်မှာဘိတ်သိက်တော်မူ၏ဆိုတဲ့ဘိတ်သိက်ခြင်းမျိုးငါဘိတ်သိက်ပေးခြင်းနဲ့အာမင်ဟာလေလုယာဘုရားခင်ကအဲ့ဒီနှုတ်ကပတ်တော်နဲ့ဘုရားခင်ကျွန်တော်ကိုဖြည့်ပေးတယ်ကျွန်တော်ကိုစကားပြောတယ်ကျွန်တော်အထူးယုံကြည်တယ်ဒီမှာကြီးနေတဲ့ဂျန်စီးတွေဟာနောက်ဆုံးတော်မျိုးဆက်တွေနိုးထားမှုကိုတည်ဆောင်ရမယ့်မျိုးဆက်တွေဖြစ်တယ်သင်ယုံကြည်ပါဟာလေလုယာဘုရားခင်ကအဲ့ဒီတန်ရှင်တော်ဝိညာဉ်တော်ရဲ့ဘိတ်သိက်ခြင်းကိုသင်အထက်မှာဖြည့်ပေးခြင်းနဲ့လူတွေအော်ဟစ်နေတယ်လူတွေခက်ခဲနေပြီလူတွေကြေကွဲနေပြီဒီမှာပြောတယ်ဖိလိသိလူတို့လက်မှကယ်တင်ရလိမ့်မည်တဲ့ငါသည်သူတို့အော်ဟစ်တန်ကိုကြား၍သူတို့ကိုကြိရှုသည်ဟုရှမွေလအာမိန်တယ်ဒီနေ့လူတွေရဲ့အော်ဟစ်တန်အတွက်ဘုရားသခင်ကအမြဲတမ်းတစုံတစ်ယောက်နဲ့အလုံးလို့ဖို့ရန်အတွက်ပြင်ဆင်တယ်ဒီနေ့အဲ့ဒီသူဟာဒီမှာကြည်နေတဲ့ဂျန်စီလူငယ်တွေဖြစ်ပါစေလို့ကျွန်တော်ဆုတောင်းပေးတယ်ဟာလေလုယာဒီနေ့ကြည်နေတဲ့ဂျန်စီလူငယ်တွေကျွန်တော်ဟာလူတွေကိုလွတ်မြောက်ခြင်းပေးတဲ့သူဖြစ်ခြင်းနဲ့ဆိုရင်ဒီနေ့ဘုရားခင်ရဲ့ဘိတ်သိက်ခြင်းကိုဆံငတ်ပါဘုရားခင်သင်ကိုခေါ်နေတယ်ဒီနေ့စာဒမန္နကအဲ့ဒီခေါ်ခြင်းတဲ့ကိုမရောက်လာအောင်ကျွန်တော်တို့ကိုအမြဲတမ်းအလုံးရှုပ်စေတယ်ဟာလေလုယာအမြဲတမ်းအလုံးရှုပ်စေတယ်ဘာနဲ့လှုပ်ရှုပ်စေလဲသီလရှောလူကိုမြီးပျောက်တဲ့အလုံးရှုပ်စေတယ်မြီးတကောင်ပျောက်လို့မြီးပျောက်လို့အဘရဲ့မြီးတွေပျောက်လို့ရှောလူကိုအလုံးရှုပ်စေတယ်ကျွန်တော်နဲ့အတူတူကျမ်းစာအောက်မှာဆက်ဖတ်ရအောင်ဒီဓမ္မရစဉ်ပထမဆုံးအခန်းကြီး6အငယ်19နဲ့20ကိုဖတ်ကြည့်အောင်တွေးပြီဆိုရင်သူတို့ဖတ်ရအောင်ရှမွေလကငါသည်မြင်တော်သူဖြစ်ငါရှေ့မှာမြင်တော်အရက်တို့တက်သွားတော့ယနေ့ငါနှစ်အတူစားရမည်နောက်ပြန်နေ့ငါလွတ်လိုက်မည်တင်းစိတ်နှလုံးထဲမှာရှိသည်။ဓမြကိုလည်းငါပြောမည်တမန်နေ့၌ပျောက်တော်တင်းဤမြီးတို့ကိုမအောင်မင်းနဲ့တွေ့လျက်ရှိပြီဣဒရလအမျိုးဒီအဘဲသူကိုအလိုရှိသည်။သင်နဲ့သင်၏အဆွေမျိုးအပေါင်းကိုအလိုရှိသည်မဟုတ်တော့ဟုရှောလူအားပြောဆို၏။ဟာလေလုယာ။အာမင်။ဒီမှာထူးခြားတဲ့အရာတစ်ချက်တွေ့ရတယ်။ရှမွေလကဖခင်ရဲ့လူဖြစ်တယ်ပရောဖက်ဖြစ်တယ်။သူဟာ
အဲ့ဒီကာလတုန်းကတော့သူတို့ကို prophet တွေကိုမြင်တော်သူလို့ခေါ်တယ်မြင်တယ်ဘုရားကသူတို့ကိုမြင်စေတယ်ကြိုမြင်စေတယ်ပျောက်နေတာတွေကိုမြင်စေတယ်နော်လူတွေရဲ့စိတ်နှလုံးသားထဲမှာဘာတွေရှိတယ်လဲဆိုတာကိုမြင်စေတယ်ဒါကြောင့်ချက်မွေးလေးကပြောငါဟာမြင်တဲ့သူဖြစ်တယ်ဒါပေမဲ့ तू မြင်တယ်ရှောလူရဲ့မြီးပျောက်တာပဲမှလဲဆိုတာကိုအရင်မပြောအရင်မိုက်တယ်နော်ပြောတာချက်မွေးလေးကငါဟာမြင်တဲ့သူဖြစ်တယ်တဲ့ငါဟာမြင်တော်သူဖြစ်တယ်ဒါပေမဲ့အခုလောဆယ်ခဏနေအောင်မင်းရဲ့မီးပျောက်တဲ့အရာတွေခဏနေအောင်မီးပျောက်တဲ့အကြောင်းကိုမပြောသေးဘူးဖျားရှမွေလာကပြောဆိုမင်းရဲ့နှလုံးသားအထဲမှာရှိတဲ့အရာကိုငါပြောမယ်ဟာအင်္ဂလိပ်ကျမ်းစာမှာတော့ရေးထားရန်ကောင်းတယ်သူ့ရဲ့နှလုံးသားထဲမှာရှိတဲ့အရာဖျားရဲ့ခေါ်ခြင်းဖြစ်တယ်ရှောလူရဲ့အသွင်းနှလုံးသားထဲမှာရှိတဲ့အရာရှောလူတော်တခါမှမပြောဘူးတဲ့အရာအဲ့ဒါဟာဖျားရဲ့ရှောလူပေါ်ထားတဲ့ခေါ်ခြင်းဖြစ်တယ် Donkey Donkey အဲ့မီးပျောက်တာဟာရှောလူရဲ့ mind ထဲမှာရှိတဲ့အရာဖြစ်တယ် not in his heart ဒီနေ့သူ့ရဲ့နှလုံးသားထဲမှာရှိတဲ့အရာမဟုတ်ဘူးမီးရလူငယ်တွေဒီနေ့ကျွန်တော်တို့ဟာမီးပျောက်နဲ့အလုပ်ရှုပ်ကြတယ်ကျွန်တော်တို့လူငယ်တွေတဲ့မီးဆိုတာ game ဖြစ်ဖြစ်မယ်ဒါမှမဟုတ်ရင်တမီးစားဖြစ်ဖြစ်မယ်ဒါမှမဟုတ်ရင်ဘောလုံးကန်တာဖြစ်ဖြစ်နိုင်ဒါမှမဟုတ်ရင်ငွေကြေးတွေနော်ရွှေငွေပစ္စည်းအုပ်စာတွေဖြစ်ကောင်းဖြစ်နိုင်တယ်တစုံတစ်ခုပေါ့ကျွန်တော်ကအဲ့ဒီအရာတွေကိုရှာရင်ရှာရင်ရှာရင်နဲ့တကယ်ဖရားရဲ့အစစ်အမှန်ခေါ်ခြင်းနှလုံးသားအထဲမှာရှိတဲ့အိမ်မက်တွေပျောက်ဆုံးနေတယ်။ဒီနေ့ရှောလူရဲ့နှလုံးသားထဲမှာရှိတဲ့အရာထူးဆန်းတယ်နော်။တင်းစိတ်နှလုံးသားထဲမှာရှိတဲ့အရာကိုတဲ့ငါဖော်ပြမိတယ်။တင်းနှလုံးသားထဲမှာရှိတဲ့အရာကိုငါဖော်ပြမိတယ်။အဲမီးပျောက်တော့စိတ်မဝင်စားနဲ့တဲ့မီးပျောက်တဲ့အရာတွေတွေ့ပြီးလို့မှတ်လိုက်။ဒီနေ့လူငယ်တွေကျွန်တော်တို့ကအရေးမကြီးတဲ့ပျောက်တဲ့အရာတွေကိုရှာရင်ရှာရင်ရှာရင်နဲ့ကျွန်တော်တို့အရေးကြီးတဲ့ဖရားရဲ့ဘိတ်သိက်ခြင်းကိုလွတ်သွားတာဖြစ်တယ်။ဖျားခင်ရဲ့ခေါ်ခြင်းကိုကျွန်တော်တို့လွတ်သွားတယ်။ဒါနဲ့ပဲဘဝကုန်ဆုံးသွားတယ်။ဒီဖျားခင်ကအဲ့ဒီမီးပျောက်နဲ့ကျွန်တော်တို့ကိုအလုံးမရှုပ်စေချင်ဘူး။ဖျားခင်ကအဲ့မီးပျောက်ဟာဘိတ်သိက်ရလာတဲ့အခါမှာမီးပျောက်တာတွေအလုံးကအဆင်ပြေသွားတယ်။ကျွန်တော်တို့ဖြစ်ချင်နေတဲ့အောင်မြင်ခြင်းတွေကျွန်တော်တို့ဖြစ်ချင်နေတဲ့နော်ကြွယ်ဝခြင်းတွေအလုံးဟာဖျားရဲ့ဘိတ်သိက်ကိုခံပြီးတဲ့အခါမှာအကုန်ရောက်လာတယ်။ဒါကြောင့်မလို့ရှမွေလာပြောတယ်။မင်းမီးပျောက်တာတွေ့ပြီတဲ့။မင်းရဲ့နှလုံးသားထဲမှာရှိတဲ့အရာကိုမနေ့ပြန်ကပြောပြမယ်။အဲ့ဒီအရာပါလဲဆိုရင်သူရဲ့နှလုံးသားထဲမှာဘာရှိလဲဆိုရင်အိမ်မက်တစ်ခုရှိတယ်အဲ့ဒီအိမ်မက်ကိုသူကပြောပြတယ်ဘယ်လိုပြောလဲဆိုရင်ဣတရီလအမျိုးဒီအဘဲသူကိုအလိုရှိတယ်နည်းဣတရီလလူမျိုးတွေတောင်းလျှောက်နေတာဖယားကိုဘယင်ပေးဖို့အတွက်ဖြစ်တယ်ဘယင်ပေးဖို့အတွက်ဣတရီလလူတွေကအယံပူဇာတယ်ဣတရီလလူမျိုးတွေတောင်းတဲ့ဘယင်ဘသူကဖြစ်ချင်နေတယ်ထင်လဲရှောလူကဖြစ်ချင်တယ်အဲ့ဒါသူရဲ့နှလုံးသားထဲမှာချိတ်ပြီးတော့အိမ်မက်မက်ထားတဲ့အရာဖြစ်တယ်ဒါပေမဲ့ဘသူကောင်မမပြောထုတ်ဘူးဘသူကောင်မလည်းမပြောပြဘူးဘာဖြစ်လို့လဲဆိုတော့သူဟာဣတရီလမျိုးနဲ့အຫນွယ်ထဲမှာအငယ်ဆုံးဘင်ယာမင်အမျိုးထဲကလာတဲ့သူဖြစ်တယ်။ဒါကြောင့်လို့သူပြောတယ်။တင်းကိုတဲ့လူအပေါင်းတွေတင်းနဲ့တင်းအဆွေမျိုးလူပေါင်းတွေကလိုချင်တယ်တဲ့။အငယ်27မှာရှောလူကလည်းအကျွန်ုပ်ဒီဣတရီလလူမျိုးတွေအငယ်ဆုံးသောအမျိုးဘင်ယာမင်အမျိုးသားဖြစ်ပါသည်မဟုတ်တော့တဲ့။အကျွန်ုပ်အဆွေမျိုးဒီဘင်ယာမင်အမျိုးအပေါင်းတို့တွေအငယ်ဆုံးဖြစ်ပါသည်မဟုတ်တော့ကိုတို့ဒီအကျွန်တော်ကအဘယ်ကြောင့်ဤသို့ပြောပါတနည်းဦးလျှောက်လေ။ဟာကိုရောဘာလို့ကျွန်တော်ဒီလိုပြောရလဲကျွန်တော်အငယ်ဆုံးဖြစ်တယ်မထိုက်မတန်ဘူးတဏီအားဖြင့်မဖြစ်နိုင်ဘူးတဏီအားဖြင့်ဘယင်ဖြစ်ဖို့အတွက်ဟုတ်ပါတယ်ကျွန်တော်အိမ်မက်မက်ခဲ့တယ်ဒါပေမဲ့တခါမှမပြောကျွန်တော်လူငယ်တွေဆိုတာနော်အယမ်းစိတ်ကူးရင်တက်တယ်ဟုတ်တယ်မဟုတ်လားကျွန်တော်ယုံကြည်တယ်ကျွန်တော်လည်းလူငယ်ဘဝကနေကြီးလာတာဖြစ်တဲ့အတွက်အယမ်းစိတ်ကူးရင်တယ်အယမ်းစိတ်ကူးရင်တယ်ထူးထူးဆန်းဆန်းနေစိတ်ကူးရင်တယ်လုံးဝဖန်တစီပေါ့နော်လုံးဝမဖြစ်နိုင်တဲ့အရာတွေအယမ်းစိတ်ကူးရင်တယ်ဖျားခင်ကကျွန်တော်တို့အသွင်းနှလုံးသားထဲမှာအဲ့ဒီမဖြစ်နိုင်တဲ့အိမ်မက်တွေထည့်ထားပြီးတယ်အဲ့ဒါဟာဘုရားရဲ့ခေါ်ခြင်းဖြစ်တယ်အဲ့ဒါဟာဘုရားရဲ့ခေါ်ခြင်းဖြစ်တယ်အာမင်ဒီနေ့ကျွန်တော်တို့ကအဲ့ဒီအသွင်းနှလုံးသားထဲမှာဘုရားထည့်ထားပြီးတဲ့ခေါ်ခြင်းဆိုတဲ့အိမ်မက် dreams အဲ့ဒီနောက်ကိုလိုက်ဖို့အတွက်ကျွန်တော်တို့ကလောကမှာမြင်ရတဲ့အရာတွေနဲ့ကျွန်တော်တို့တိုင်ပတ်နေတယ်အလုံးရှုပ်နေတယ်ယောသက်ကိုကြည့်ပါဘုရားအိမ်မက်ထည့်ပြီးတဲ့အခါမှာရေးရဲဝန်ပြောတယ်နော်သူဟာဘုရားချီးမြှောက်မဲ့သူဖြစ်တဲ့အကြောင်းဘယင်ဖြစ်မဲ့အကြောင်းညီကိုတွေမိသားစုတွေအားလုံးသူ့ကိုပြည့်ဝရမယ့်အကြောင်းရေဝွန်ထုတ်ပြောတယ်ဒါမဲ့ကျွန်တော်လူငယ်တွေကမပြောရဲဘူးဖျားခင်ကျွန်တော်တို့အထဲမှာထည့်ထားပေးအိမ်မက်အကြောင်းကျွန်တော်တိတ်မပြောရဲဘူးဘေးကလူတွေဟားမှကြောက်တယ်ရှောလူကပြောတယ်ဟာကိုတော့မဖြစ်နိုင်ဘူးကျွန်တော်ကအငယ်ဆုံးတော့သူဖြစ်တယ်ကျွန်တော်အထဲမှာဖျားခင်ခေါ်ထားတဲ့ဒီအိမ်မက်ကိုဘယ်လိုလုပ်ပြီးမှဒီဖျားရဲ့လူကမြင်တာလဲသိနေတာလဲဟာလေလုယာဒီနေ့ကျွန်တော်ပြောပြချင်တယ်ဒီနေ့ဒီချိန်မှာဖျားခင်ကတဲ့ရဲ့နှလုံးသားဒီမှာကြည်နေတဲ့ဂျန်စီလူငယ်တွေရဲ့နှလုံးသားအထဲမှာရှိနေတဲ့အိမ်မက်တွေဘယ်သူမှမမြင်ပါဘူးဖះမြင်တယ်ကျွန်တော်မမြင်ပါဘူးဖះမြင်တယ်ဒီနေ့အဲ့ဒီနှလုံးသားထဲမှာရှိတဲ့အိမ်မက်ကိုဖះခင်ကပြန်လဲတူးဆွပေးခြင်းတယ်
ပြန်လဲအကောင့်ထည့်ဖို့ပေးခြင်းတယ်ဒါမဲ့သင်မီးပြောင်နေပဲအလုံးမရှုပ်ပါနဲ့မီးပြောင်နေပဲအလုံးမရှုပ်ပါနဲ့ကျိုးတော်လူငယ်တွေဒီမှာကိုယ့်ရဲ့မိသားစုထဲမှာကိုယ့်ရဲ့အတိုင်းအဝိုင်းထဲမှာကိုယ့်ရဲ့ပတ်ဝန်းကျင်ထဲမှာတကားမှမရှိဘူးတဲ့ကြွယ်ဝခြင်းအောင်မြင်ခြင်းမျိုးဖခင်ရဲ့ချီးမြှောက်ခြင်းမျိုးတွေအိမ်မက်ရှိကြတယ်ဒါပေမဲ့အိမ်မက်မမက်ရဲကြောက်အိမ်မက်ရှိတယ်နှလုံးသားထဲမှာဒါပေမဲ့အိမ်မက်မမက်ရဲဘူးငါဖြစ်လာမှာမဟုတ်ပါဘူးလျှော့လို့လို့ပဲငါမဖြစ်နိုင်ပါဘူးငါအငြင်းဆုံးတော့ဖြစ်ဖြစ်ငါမိသားစု background ကြည့်လိုက်လို့နော်ကြောရိုးပဲရှိတယ်ဘာမှမရှိဘူး background ဖခင်ရှိတယ်တင်ယုံကြည်ရတဲ့ဘုရားခင်ရှိတယ်။ခတ်သိမ်းတော့အမှုကိုတက်ဆွမ်းနိုင်တဲ့ဘုရားခင်ရှိတယ်။ဒီနေ့ကျွန်တော်တို့ကမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးပြောပြမိ Never ဘုရားခင်ကဘယ်တော့မှမပြော။အရန်မဖြစ်နိုင်ဘူးလို့မပြောနဲ့ဘုရားရှိမှာ။ Hallelujah. Nothing is impossible. Nothing is impossible. Hallelujah. ဒီနေ့ဘုရားအတွက်မဖြစ်နိုင်ဘူးဆိုတာမရှိပါဘူး။ကျွန်တော်တို့သိဖို့လိုအပ်တယ်။ကျွန်တော်လူငယ်တွေကခဏပြောတဲ့မြီးပြောက်တော့ပျော်ဖို့မကောင်းဘူးလို့ထင်တတ်တယ်ကျွန်တော်တို့ရဲ့ဘိတ်ဖရားရဲ့ဘိတ်သိချင်းတကယ်တော့ဖရားရဲ့ဘိတ်သိချင်းရောက်လာရင်ကျွန်တော်တို့ဖြစ်ချင်တဲ့အရာတွေအားလုံးဖြစ်လာဖို့ရန်အတွက်လွယ်လွယ်လေးပဲဆိုတော့ကျွန်တော်ပြောပြချင်တယ်ဟာလေလုယာဟာလေလုယာနောက်ဆုံးတော့ရှောလူကမြီးပြောက်တွေ့ရုံပဲမဟုတ်ပါဘူးသူ့ရဲ့အိမ်မက်သူ့နှလုံးသားအထဲမှာရှိနေတဲ့အိမ်မက်ဖြစ်တဲ့ဘယင်ဆိုတဲ့ဣတရီလတိုင်းပြည်တစ်ခုလုံးဣတရီလလူမျိုးမှာတခါမှမရှိဘူးပထမဦးဆုံးသောဘုရင်ဖြစ်လာခဲ့တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။ဟာလေလုယာဟာလေလုယာဘယ်နှယောက်ကကျွန်တော်လိုချင်တယ်။ဘုရားခင်ကျွန်တော်တို့အထဲမှာအသွင်းနှလုံးသားထဲမှာထည့်ထားတဲ့အိမ်မက်တွေအကောင့်ထဲပေါ်လာတော့ဘယ်နှယောက်မြင်ချင်တယ်။ဟာလေလုယာအာမင်ကျွန်တော်ပြောပြချင်တယ်ကိုယ့်ရဲ့နှလုံးသားပေါ်မှာလက်တင်ပြီးတော့ကြောပါ။ကျွန်တော်ရဲ့နှလုံးသားအထဲမှာဘုရားထည့်ထားပေးတဲ့အိမ်မက်တွေအကောင့်ထဲပေါ်လာမယ်လို့ပြောပါ။ဟာလေလုယာကျွန်တော်အတူပြောကြည့်အောင်ကိုယ့်ရဲ့နှလုံးသားပေါ်မှာလက်တင်ပါကျွန်တော်ရဲ့နှလုံးသားအထဲမှာဖျားထည့်ထားပေးတဲ့အိမ်မက်တွေမကြခင်အကောင့်ထဲပေါ်လာမယ်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်အနည်းငယ်တော့ကျွန်တော်ရဲ့အကြောင်းလည်းပြောပြချင်တယ်။ဘာလဲဆိုတော့ကျွန်တော်ကိုယ်တိုင်ကနှစ်ပေါင်းများစွာမြီးပြောင်နဲ့တိုင်ပတ်နေခဲ့ရတာဖြစ်တယ်။နှစ်ပေါင်းအများကြီးနော်အများကြီးအများကြီး။နှစ်ပေါင်းများစွာကျွန်တော်မြီးပြောက်တဲ့ကိစ္စနဲ့တိုင်ပတ်နေခဲ့တယ်။အလုရှုံနေခဲ့တယ်။ငွေကြေးတွေကျွယ်ဝဖို့အတွက်အမျိုးမျိုးစဉ်းစားအမျိုးမျိုးလိုက်ရှာရင်းနဲ့နှစ်ပေါင်းများစွာကျွန်တော်အချိန်ဖြုန်းခဲ့တယ်။ဒါပေမဲ့2016ဒီဇင်ဘာမှာတော့တကယ်ပဲဖရားကိုချစ်တဲ့ခေါင်းဆောင်တွေနဲ့ဖရားလူတွေနဲ့ကျွန်တော်တွေ့ပြီးတော့ဖရားရဲ့မျက်မှောက်တော်အထဲမှာဖရားရဲ့ appointment ရှိတဲ့အထဲမှာကျွန်တော်ရောက်လာတဲ့အခါမှာဖရားခင်ကျွန်တော်ကိုခေါ်ထားတဲ့ခေါ်ခြင်းကျွန်တော်နှလုံးသားအထဲမှာဖရားထည့်ထားပေးတဲ့ခေါ်ခြင်းကိုကျွန်တော်ရှာဖွေတွေ့ရှိခဲ့တယ်။ကျွန်တော်သိလာခဲ့ရတယ်နေဒီမှာရှိတဲ့ညီကိုမောင်မတွေဒီနေ့မှာပါဝင်တဲ့ညီကိုမောင်မတွေလည်းရှိကောင်းရှိမှာပါကျွန်တော်ပြောပြချင်တယ်ဘုရားသခင်ကတင်းရဲ့နှလုံးသားထဲမှာသူထည့်ထားပေးတဲ့လူတိုင်းကိုဘုရားသခင်ကဖန်ဆင်းကြတဲ့ကနေပြီးတော့မတူညီတဲ့ခေါ်ခြင်းနဲ့ဖန်ဆင်းခဲ့တာဖြစ်တယ်မတူညီတဲ့ခေါ်ခြင်းနဲ့ဖန်ဆင်းခဲ့တာဖြစ်တယ်ဒီနေ့အဲ့ဒီခေါ်ခြင်းကိုကျွန်တော်တို့သိဖို့လိုတယ်ဘုရားသခင်ထည့်ထားပေးတဲ့တင်းရဲ့ခေါ်ခြင်းတွေကိုဘုရားသခင်ကပြန်ပြီးတော့သိစေခြင်းတယ်ရှောလူတသက်လုံးမသိခဲ့ဘူးဖြစ်တယ်ရှောလူတသက်လုံးမသိခဲ့ဘူးကယူမဆိုင်ခဲ့ဘူးဖြစ်တယ်ဒါပေမဲ့မနဲ့ပြန်နေဤအချိန်မှာတော့ဘုရားသခင်ကတီးခွင့်ပေးတယ်ဘသူအပြင်လဲဆိုတော့ဘုရားလူရှမွေလအပြင်ဒီနေ့ညီကိုမောင်မတွေကျွန်တော်တို့လောကထဲမှာပဲကြီးပြောင်းနေအလုရှုံနေအောင်မယ်ဆိုရင်ဘတော်မှကျွန်တော်တို့ကိုဘုရားခေါ်ထားတဲ့ခေါ်ခြင်းပန်းတိုင်မှာရောက်လာမှာမဟုတ်ဒီနေ့အဲ့ဒီခေါ်ခြင်းပန်းတိုင်ကိုမရောက်လာဘူးဘုရားရဲ့ဘိတ်သိက်ခြင်းကိုကျွန်တော်တို့မရဘူးဆိုရင်ကျွန်တော်တို့ဘဝအမြဲတမ်းစာတန်ထားတဲ့လုံးလဲချားလဲလုံးလဲချားလဲဘဝထဲမှာပဲအဆုံးသတ်သွားရမှာဖြစ်တယ်ဒီနေ့လူငယ်တွေဘဝမှာကြီးကြီးမားမားဖြစ်ခြင်းတယ်ကျွန်တော်ကိုဖရာတီးတန့်ခေါ်ထားတဲ့ပန်းတိုင်ထဲကိုကျွန်တော်သွားခြင်းတယ်ဖရာရဲ့ခေါ်ခြင်းပန်းတိုင်ထဲကိုသွားခြင်းတယ်ဆိုရင်ကျွန်တော်ပြောပြခြင်းတယ်ဒီနေ့သင်ပါဝင်နေတဲ့ဂျန်စီလူငယ်အစီအစဉ်မှာတစ္ဆာရှိစွာပါဝင်ပါဖရာတခင်ကဒီနေ့မဟုတ်ရင်တောင်မှ Now the bat e a chain Now the bat e a chain Now the bat e a chain မှာဒီမှာရှိတဲ့ညီကိုတွေကိုဘိတ်သိပ်ပေးခြင်းတာဖြစ်တယ်ဒီမှာရှိတဲ့ညီကိုမောင်မအယောက်ချင်းစီတိုင်းကြီးနေတဲ့လူငယ်အယောက်ချင်းစီတိုင်းကိုဖရာကဘိတ်သိပ်ပေးခြင်းတာဖြစ်တယ်ကျွန်တော်တို့မလောပါနဲ့ဘုရားခင်စီမှာအမြဲတမ်းအချိန်ရှိတယ်ဘုရားခင်စီမှာ time bin ရှိတယ်ဒီနေ့သင်ပါဝင်နေရင်းနဲ့ဘုရားခင်သင်ကိုချီးမြှောက်တဲ့အချိန်သင်ပါဝင်နေရင်းနဲ့ဘုရားခင်သင်ကိုဘိတ်သိက်ပေးတဲ့မနေ့ပြန်နေ့ရောက်လာလိမ့်မယ်အဲ့ဒီရောက်ယုံကြည်ပြီးတော့မျှော်လင့်ပါပါဝင်ပါလို့ကျွန်တော်ပြောပြချင်တယ် hallelujah hallelujah ဒီနေ့ဘုရားခင်ကျွန်တော်တို့ကိုဘိတ်သိက်ပေးလို့ရတဲ့ appointment ရှိတဲ့နေရာမှာဆက်လက်ပြီးတော့ပါဝင်ပြီးတော့ဆံငတ်ပါဘိတ်သိက်ခြင်းကို YouTube ပါ
ဘိတ်သိက်ချင်းကိုမျောလဲမှာဖရာရဲ့ခေါ်ချင်းကိုစိတ်ဝင်စားပါလို့ကျွန်တော်ပြောပြရင်းနဲ့ဒီနေ့နှုတ်ကပတ်တော်ကိုဒီနေရာမှာအဆုံးသတ်ခြင်းနဲ့အရောက်ချင်းစီတိုင်းကိုဖရာခင်ကောင်းကြီးပေးပါ